ကုန်ပိုင်းလောက်ဆိုတော့ဒါသူရဲ့6လတက်တန်းကလည်းပြည့်ပြီပေါ့လေဆိုတော့ဒီနောက်ပိုင်းမှာဘယ်လိုမျိုးအခင်းကျင်းမျိုးဘယ်လိုပုံစံမျိုးဆက်သွားနိုင်တဲ့အနေအထားရှိလဲဗျ။ကျွန်တော်တော့မမှန်တတ်သေးဘူးဗျ။မှန်မယ်ဆိုလည်းမတွင့်တော်သေးဘူး။နောက်ပြီးတော့ဘာကြောင့်လဲဆိုတော့နိုင်ငံရေးဆိုတာမဖြစ်နိုင်တာဘာမှမရှိဘူးဗျ။ဖြစ်ချင်တာလို့ဖြစ်သွားတာလား။ဒါကြောင့်ကျွန်တော်တို့ကလာမတီမြစ်ကတော့ကျွန်တော်တယောက်တည်းမျှော်လင့်တာကတော့နိုင်ငံရေးမိုးလေဝသကောင်းအောင်ပြိဿခလက်လက်ကင်ပါမီဖြတ်နေပြိဿခတွေယော့နေအောင်ဒုက္ခတွေတွေယော့အောင်ဒါကတော့ကျွန်တော်တက်တူးတည်းရဲ့ဒီမှန်ချက်ပေါ့ဗျာဒါအားလုံးလိုက်ပါလှုပ်ဆောင်နိုင်တယ်မနိုင်ဘူးဆိုတာတော့ပြိဿခမှာပါတဲ့လူတွေပေါ်မူတည်တာပေါ့လာမဲ့ဒီနှစ်ထဲမှာပေါ့လေဒါတောင်ဆန်းစုကြည်ပြန်လဲလွတ်မြောက်လာနိုင်တယ်ဆိုပြီးတော့ဒါတဏ္ဍာမအတိုင်းဝိုင်းမှာလည်းတင်းတွေထွက်ပေါ်နေရလဲကြားသိရတာပေါ့လေဆိုတော့ဒီလာမဲ့လွတ်လပ်ရေးနေ့မှာရောဒါတောင်ဆန်းစုကြည်လွတ်ငိမ့်နဲ့လွတ်လာနိုင်တာပေါ့လေအဲ့ဒီဟာကတော့ကျွန်တော်ခဏပြောတဲ့ဟာကိုပြန်ပြောအောင်ပေါ့နိုင်ငံရေးမိုးလေဝသပေါ့ဗျာတောင်ဆန်းစုကြည်ရဲ့ဒီလက်ရှိအခြေအနေပေါ်မှာသုံးသပ်ချက်နောက်ရသူရဲ့အပါဝင်နိုင်မှုပေါ့သူရဲ့ contribution ပေါ့ပေးယူပေါ့ဗျာအဲ့ဒါတွေကကျမနာရှိတယ်လို့ထင်တယ်။အဲ့ဒီဓာတ်တွေကိုရှင်းနိုင်ရင်တော့သူလည်းပဲဟိုပါတန်းကြီးကြတဲ့ထူထောင်ရဲ့နေရာမှာပြန်ပါလာမှာပေါ့။အဲ့အပေးယူမတင်တော့မတင်နေဘူးအပေးယူမတည့်နေဘူးထင်တယ်။ position နဲ့ပဲဆက်သွားမယ်သဘောလို့ရှိတာပေါ့ကျွန်တော်အဲ့လိုတတ်ပါလား။အခုပေါ့လေဒီရန်ကုန်တို့မန္တလေးတို့မှာပေါ့လေဒါနေနေတည်ငြိမ်နေသေးတယ်လို့ပြောလို့ရတဲ့နေနေတချို့မှာဒါ SSC အနေနဲ့ဒီကာလထဲမှာပေါ့လေဒီနှစ်ထဲမှာရွေးကောက်ပွဲကျင်းပတာမျိုး2025မှာရွေးကောက်ပွဲကျင်းပတာမျိုးအဲ့ဒီနောက်မှာသူ25ရာခိုင်နှုန်းရနိုင်တာပေါ့လေတူးစီမှာလည်း25ရာခိုင်နှုန်းရနေတော့ဒီဟာကို90ပေါင်းပြီးတော့အစိုးရဖွဲ့တဲ့ပုံစံမျိုးတွေလောက်လာနိုင်လားဗျ။ကျွန်တော်တော့မထင်သေးဘူးဗျ။ရွေးကောက်ပွဲကလည်းလုပ်မယ်ဆိုရင် proportional representation တဲ့အချိုးကျကိုဇာတိစနစ်သွားမှာအချိုးကျကိုဇာတိဆိုတဲ့စနစ်ကခိုင်းလို့ပြောပါတော့မှာတော့ဆက်ရှုပ်ရှုပ်ပြင်နေတယ်ဘယ်ဘလောက်စိတ်ပိုင်းကိုချိုးကြလို့မလဲဘယ်စိတ်ပိုင်းကမူလအတိုင်းနိုင်သူအကုန်ယူဖြစ်မလဲဆိုတာခွဲလို့မရသေးဘူးအခုလက်ရှိဒါကြောင့်ဒီရေကောက်ပွဲစနစ်တွေကလည်းချုပ်သေးတော့ဒီနှစ်ထဲမှာတော့ရေကောက်ပွဲလုပ်နိုင်တဲ့ခင်ကျင်းမရောက်နိုင်ဘူးလို့တော့ထင်တယ်ဒီနှစ်ထဲမှာတော့ဒီပိပခတွေရောတက်ဆုံးစက်တဲတွေရောကြီးလာလို့ရှိရင်တော့ဒါကြောင့်ပြင်ချင်းနေတာနဲ့ပညာပေးနေတာနဲ့ဗုဒ္ဓ education လုပ်နေတာနဲ့အချိန်ကြီးဒီနှစ်ထဲမှာကုန်သွားနိုင်တယ်လို့ထင်တယ်သူပြောသွားတဲ့ဒါ main phone ထဲမှာဆိုလဲဒါဟိုဒီနှစ်ထဲမှာပေါ့လေ2024ထဲမှာဒါနိုင်ငံတော်ဝန်လုံးကိုတကောင်စင်းကောက်သွားမယ်ဆိုတဲ့ပုံစံမျိုးအဲ့ဒီမှာလည်းပြည်သူလူထုတွေကကူညီကြဖို့ဆိုတော့တကောင်စင်းကောက်နိုင်တဲ့အနေအထားအခင်းကျင်းမျိုးရောရှိလားကျွန်တော်တော့မပြောနိုင်ဘူးဗျဘာကြောင့်လဲဆိုတော့ဟိုကကိုးကောက်လို့ဆိုရင်သူ့နဲ့ပြည်သူပြည်ပြည်ကရေကောက်ပွဲလဲပြည်ဝင်မှာပဲဒါသူ့ဒီပါလူတွေကိုလည်းပဲအဗုဒ္ဓအလားအခုဒီပုံအောင်သူခွင့်ပြုခြင်းခွင့်ပြုမှာပဲဒါကြောင့်အဖွဲ့ချင်းတပိပချင်းနဲ့ဆိုင်နေကြနော်ဒီလူရေကောက်ပွဲကိုဟိုတင်ကြည့်တဲ့လူတွေလည်းရှိနေတာပေါ့ဒီမကလေးကြီးကရေကောက်ပွဲလည်းရှိနေတော့ဒီအုပ်ချုပ်တဲ့လူကညနာကြည့်ပြီးနော်တော်တာကြည့်ပြီးပုံလို့မရတာပဲကြည့်ပြီးဒါနဲ့ရေကောက်ပွဲကတော့ဒီမကလေးကြီးရဲ့အခြေခံအုံမြင့်နဲ့အလှည့်အကြောင်းဖြစ်တာပဲဒါကြောင့်ဒီအလှည့်အကြောင်းကိုအဲတိုင်းပါကောင်းတော်ကြီးလက်ခံတယ်ဒီပြည်ပမှာလက်ခံတယ်အဲ့ဒါတော့ဒီနှစ်ပြည်မှာညှိနှိုင်းသွားမဲ့သဘောတော့ရှိမှထင်တယ်ကြဒီနှစ်ထဲမှာရောဒါဘုံကြီးတို့ဒီမျိုးဒီနဲ့ဒီ SSC နဲ့ပေါ့လေဘယ်လိုမျိုးလုပ်ငန်းစဉ်တွေအကောင့်တွေပေါ်သွားဖို့ရှိလဲငင်းချမ်းကြီးကျွန်တော်တို့ကတော့ခြားတာခြားပြီလေ NC လမ်းကြောင်း NC လမ်းမပြတ်ပြတ်ထားတဲ့ဥက္ကဋ္ဌကိုညှိရသေးရေကိုဆက်လက်ထိန်းသိမ်းမယ်နိုင်ငံရေးလုပ်ငန်းတွေကိုရသလောက်ဆက်လုပ်မယ်နိုင်ငံရေးချုပ်နှိပွဲတွေကိုအားလုံးပါဝင်လာအောင်ကြိုးစားမယ်နိုင်ငံရေးပြဿနာကိုလက်နက်နဲ့မရှင်းဘူးနိုင်ငံရေးပြဿနာရှင်းမယ်ဒီမူတွေကတော့ကျွန်တော်တို့ကလက်မထိုးတဲ့အကြိမ်သားပါပဲဆက်ကြိမ်ပေါင်းပါပဲဒီမူတွေဆက်ကြိမ်နဲ့ဖွဲ့တွေမှာတော့လက်မကန်ပြေပခတဲ့ရောက်မှာတော့မဟုတ်ဘူးကြလက်မကန်ပြေပခတဲ့သွားကျင်တဲ့လူတွေကတော့ဒီမူတွေပယ်မှာပေါ့ကျွန်တော်တို့ကတော့ဒီမူတိုင်းမှာနိုင်ငံရေးအစိုးရမပေါ်သေးတဲ့ဘာမှမရှိဘူးကျူသားနေကြမယ်ပေါ်လာရင်လည်းအားလုံးပါဝင်ရမယ်ဟိုသူကလက်နက်ကပြိပစာကြောင့်ဒီတော့စိုးစိုးဖြစ်တဲ့ဒုက္ခတွေတွေကိုသာဝန်နေရေလုံချုံရေးကူညီဖို့ကဒီကျွန်တော်တို့အစီလက်မှတ်ထိုးတဲ့အဖွဲ့တွေကလုံနိုင်ကြနိုင်တဲ့အခွင့်အလမ်းရှိတယ်ဒါကြောင့်အဲ့ဒီရပ်သားတွေကိုကာကွယ်ပေးမယ်ကျွန်တော်တို့လူသားရေးဆိုင်ရာကူညီတွေရအောင်ရှာပေးမယ်ကျွန်တော်တို့ကအခုချိန်မှာဒီအလုပ်ကအများဆုံးလုပ်နိုင်တဲ့အလုပ်ပေါ့ဗျာလုံလဲလုံနေပါဒါကြောင့်ပြိပခဖြစ်တဲ့နေရာဖြစ်နော်ဒီတော့စိုးစိုးဖြစ်တဲ့ပြည်သူလူထုကိုကယ်တင်ဖို့နဲ့ဟာလာကာကွယ်ဖို့နဲ့ကျင်းပဖို့ကဘာမှမလုပ်နိုင်ဘူးပြီနော်လုပ်နိုင်တဲ့အဖွဲ့တွေကအခု NCA အဖွဲ့တွေပဲရှိတယ်အဲ့ဒါပါပဲကျွန်တော်တို့ကဆက်လုပ်တော့